မျိုးရည်ပုံစီတံဘငံဒီဟယင်ကရီဝိဂင်ကနာနစုခံဒီမတမ်အမဂီဇာနဘမရူတမ်သီဝေယမဘငစီဒီငမ်နမလာပရီမတမ်ဂီမတမ်အင်နာမတမ်ဒီဂီလူငိုင်ဘဝါရီဝေဟောရနက်နရံဘကယာစုသီဝဖုံဒနာလာမဲခရီနင်းစင်းဘတနီလေဟောရီဘနမဲလီနေမီကုခရစီသမွိစေင္နနုစိနနလုနေစီကနာနခံဟယင်ကရီဝေပ္ပ